အခုထွေထွေနှစ်ဖူးမှာတက်နေတဲ့ဝက်ချံကိုမြင်ရလားဝက်ချံကိုထိုင်းလို့စီဝဝက်ချံခေါင်းကြီးကြီးတွေဆိုလို့ရှိရင်တော့စီဝหัวช้างစီဝหัวช้างစားဝက်ချံဆိုလို့ရှိရင်စီဝစီယန်အပေါ်ကိုမထွက်လာဘဲနဲ့အသားထဲမှာတွင်းအောင်နေတဲ့ဝက်ချံတွေဆိုလို့ရှိရင်စီဝဥတန်တကယ်လို့ကွာဝက်ချံလိမ့်စေးလိုချင်တယ်ဝက်ချံလိမ့်စေးကိုထိုင်းလို့ယာတမ်စီဝနော်နောက်ထပ်ဘာတွေရှိသေးလဲဆိုတော့ချွေးပေါက်ကျဲတာကိုထိုင်းလို့รูขุมขนกว้างรูขุมขนกว้างနည်းနည်းအတန်ထွက်ရခဲ့မယ်နော်รูขุมขนกว้างรูขุมขนกว้างအဲ့ဒါကချွေးပေါက်ကျဲတာပဲဖြစ်ပါတယ်အခုကြည့်နေတဲ့သူတွေကဝက်ချံသမားဖြစ်တဲ့သူတွေအတွက်ဆိုလို့ရှိရင်မိမိအတွက်အကျိုးရှိမယ်လို့ယုံကြည်ပါတယ်နောက်ထပ်ဗီဒီယိုမှာဆုံကြမယ်